신앙을 베지 그 사회 이게신 남자인 아들도 두 배째 생긴 말에 아는 거 남자 신 가운데 되어 봤으. 지만자 연습 되고 말이 자신 가운데 되어 봤으. 이네 곰티를 누리고 미나마 대대수라고 리뷰자가 고지루야 말해. 나름의 미성은 두세네. 우리하고미안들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 
왼손 염색이나 두고 애기 내한테 끼고 걸라라고 쳐봐라 두고 거래 음식 두고 남자하고 내 마음 쳐봐라 이 너가 말해 너 대신 내 가마 남자하고 누구한테 너를 남자하고 음식 누울 수 있다고 남자하고 내 누구하고 너를 미워하고 내 얘나 저 니네 너를 남만 어디 씹어야 돼 남자하고 내 남자하고 내 맹세하고 내 아들 너를 누구 말해 얘나 저 니네 너를 씨야 바이소 떠나 바이소 와 너를 니네 그거 봐도 된장비 맞출 거 아래 담아대하고 된장비 맞출 거 아래 하지만 지금 드나이 장암 출 거 아래 내 생각 미안해 드나이라고 장암 출 거 아래 애니 진비마 하나대 너로 나비마 세레비 그 칭시 거 아래 그래서 하지만 지금 너로 지하 배수 그런 거 봐도 허비오리 구이한테 진비 거 아래 안 오래 고지 마 주수야 ဘာသာတရားဆိုတာကျွန်တော်ယုံကြည်ခြင်းတရား
ဘာသာတရားကိုလည်းဖတ်တာလည်းဖတ်တာအောင်ရှိတယ်လူတွေအလုံးမှာဘာသာတရားဆိုတာခြုံငုံပြီးပြောကြတယ်ခြုံငုံပြီးတော့မှာဘာသာတရားအမှန်တကယ်တော့စကားလုံးကတော့နှလုံးကိုတွဲထားတာဘာသာနဲ့တရားနဲ့မတူဘူးဆိုတော့ဘာသာဆိုတာကတတ်တတ်တရားဆိုတာကတတ်တတ်ဘာသာဆိုတာဘာလဲဆိုရင်သုံးတင်တာဆုံးမ အဲ့ဒါကိုဘာသာလို့ခေါ်တယ်ဘာသာဆိုတာပါဠိစကားပဲအဲ့တော့တုံ့တင်ဆုံးပါတယ်တုံ့တင်ဆုံးပါတယ်ဆိုတာဘာလဲဘာသာဆိုတာပါလဲလူတယောက်ကိုလူမှုပတ်ဝန်းကျင်အလယ်မှာရင်ရင်ကြီးကြီးလေးလေးမာမာနဲ့နေတတ်ထိုင်တတ်ပြောတတ်ဆိုတတ်ပြီးလူတော်လူကောင်းသူတော်ကောင်းဖြစ်အောင်စီးနဲ့ကမ်းနဲ့ပေါင်းချပေးတာအဲ့ဒါကိုဘာသာလို့ခေါ်တယ်အဲ့တော့ဘာသာမှာပါရှိတယ်ဆိုရှင်ဘာသာမှာက တုံ့ပြန်ထားတဲ့ဆုံးမထားတယ်မကောင်းတာတွေမလုပ်နဲ့မကောင်းတာတွေမလုပ်ဘာဖြစ်လို့လဲမင်းတို့ထိခိုက်လိမ္မာကွာမကောင်းတာတွေလုပ်တယ်ကောင်းတာတွေလုပ်ကောင်းတာလုပ်မင်းတို့အကျိုးရှိရပါအဲ့တော့ဘာပေးထားလဲဆိုရင်စီကံပေးထားတယ်ဘာလဲစီကံပေးထားတယ်စီကံဆိုတော့ကျွန်တော်ကဘာလုပ်ရလဲဆိုတော့ထိမ့်သိမ်းဆောင်ရှောက်စီကံဆိုတာကျွန်တော်ထိမ့်သိမ်းဆောင်ရှောက်ပါ ဘာဖြစ်လို့လဲဆိုရင်စီကံရှိမှဒုတက်လူဘဝရဲ့အောင်မြင်မှုလူဘဝရဲ့ထိတ်ဆုံးရမှုတွေစီကံဆိုတာလက်ရမ်းပါပဲကျွန်တော်အမြင့်ဆုံးကိုတက်မယ်ဆိုရင်လက်ကားတက်မှာပါရှိတယ်ဆိုရင်လက်ရမ်းလေးရှိတယ်အမြင့်ရောက်နေလေလက်ရမ်းကပိုကြီးကြီးတယ်ဒါကြောင့်စီကံဆိုတာကျွန်တော်တို့အရင်ရေးကြည့်ပါလူကြီးလူငယ်စီကံရေးကြည့်အဲ့တော့စီကံကိုထိန်းသိမ်းရမယ်လေးလာတဲ့သူတွေဘာမှတွေပါလို့ရှိရင်လ
အဲ့ဒီစီကားမှာဘာတွေပါလဲဆိုရင်မလုံနဲ့လုံ don't မလုံနဲ့ do ပဲလုံအဲ့ဒီပါလာတာကောင်းအောင်ရှိလားစောပဲကောင်းအောင်ရှိလားလေမလို့တူပြေတော့မြင်ရပါဦးဒီဆမ်မတ်တော့တော့ကျွန်တော်အေးချင်းတပြေမယ်ဒီနေ့ညနေ9နာရီစေနာရီပဲဖြစ်ဖြစ်စက်တနာရီပဲဖြစ်ဖြစ်နော်တနေုံဆွဲမယ်ပိုင်စုမိုင်းရတနေုံဆွဲတယ်ဆွဲလို့တော့အမှန်တော့ပြန်ဆွဲချရတဲ့အချိန်ဆွဲတယ်အဲ့တော့ကျွန်တော်ပြန်ပြောမယ်လူတွေကပြောလို့ဆိုတာဘာသာတရားလို့ပြောဆရာတွေတော်တော်များများလည်းဘာသာတရားကကောင်းပါတယ်ဘာသာတရားကကောင်းပါတယ်သူတို့လည်းရောပြောကြတယ်ဒါပေမဲ့တို့ပြည်သားတို့မိသားစုတိဖို့အတွက်ဘာသာနဲ့တရားဆိုတာရောပြောလို့မရဘူး။ဘာသာကတတ်တတ်ပြောရတယ်။တရားကတတ်တတ်ပြော။အဲ့တော့ဘာသာဆိုတာဘာလဲ။ဘာသာဆိုတာကပါဠိစကားမြန်မာလိုကတုံတယ်ထားတာစုံမထား။လူလောကလူပေါင်းလူလောကလူပေါင်းခြင်းလည်းမှာနေတတ်ထိုင်တတ်စားတတ်တောက်တတ်သွားတတ်လာတတ်လိမ္မာရင်ကျေးအောင်တုံတယ်စုံမထား။အဲ့ဒါကြတော့ကိုယ့်ကိုထိခိုက်မဲ့အရာတွေကိုမလုံးနဲ့ကိုတို့တက်ရမယ်လို့ဆိုတယ် don't do ဆိုတယ် seek and discipline ဆိုတာပေါ့အဲ့ဒီ discipline ကိုခင်ဗျာစောင့်ရှောက်ရအောင်အဲ့ဒီမှာ seek and ဆိုတာပေါ်လာတဲ့အတွက်ဘာစကားထပ်ပေါ်လာလဲဆိုရင်အပြစ်ဆိုတာပေါ်လာတယ်အပြစ်ဆိုတဲ့စကားလုံးပေါ်လာအပြစ်ဆိုတာဘာလဲသူ့ရဲ့မြန်မာအနေနဲ့အိဗေကတတ်မှတ်ထားသောတတ်မှတ်ထားသော seek andဥပဒေတရားကိုချုပ်ဖောက်ခြင်းကျွန်တော်ခရစ်လို့ဆိုတော့ငါမျိုးရှိတာပေါ့ဒါမှဆရာလို့ပါရဘေးစစ်ဒါလည်းချမ်းသာချောက်တက်တဲ့သူတွေအနေနဲ့ပေါ့ဒီငါမျိုးကြည့်တယ်ဒါပေမဲ့တရားနာတာလည်းသူကအများကြီးပေါ့တစ်မျိုးတည်းတည်တာဘာမှလို့နားနေရစီကံဆိုတဲ့ဟာကိုတတ်မှတ်လိုက်တဲ့အတွက်ကျွန်တော်ကဘာလို့မလဲထိတ်ထိတ်ဆောင်ရှောက်အဲ့ဒီ thing ဆောင်းရှောက်မှုမှာသူကစကားလုံးတစ်လုံးပေါ်လာတယ်။ဘာပေါ်လာလဲ။အပြစ်ဆိုတဲ့စကားလုံးတစ်လုံးပေါ်လာတယ်။အဲ့ဒီအပြစ်ဆိုတဲ့စကားလုံးကိုမြန်မာအမိထားမှာအခုကျွန်တော်ပြောတဲ့စကားတွေဆိုလို့ရှိရင်ပါဠိစကားဖြစ်ဖြစ်ပါဠိအမိထားတဲ့အရာကိုပြောရလို့မှတ်ပါ။မြန်မာစကားဖြစ်ဖြစ်မြန်မာအမိထားတဲ့ကအ ਨੇ ခွန်းတယ်လို့မှတ်ပါ။တမာတရားဖြစ်ဖြစ်ကျမ်းစာတွေကတော့သဘောမှတ်ပေးပါ။ဘယ်တော့မှကျွန်တော်မတိတာကျွန်တော်ရမ်းမပြောအဲ့တော့ဒါတွေကိုစာအုပ်စာတမ်းပိုင်းတရားရေးမှတ်တော့ဗီဒီယိုရိုက်ထားတယ်စစ်
เนาะญามาอภิธรรมก็ว่ากูเว้ยเสร็จกูประสานให้กูเว้ยเนาะเว้ยไปแล้วเสร็จมาอีกจนปาละยะมีง่าไม่เข้าได้ตาเต็มหมดเลยกว่าจนว่าต้นเต็มเนี่ยตัวล้ําจักได้ตัวจนอต้นเต็มล้ําจักมาแล้วเราเนี่ยล้ําไว้กูถ้าสมมุติจนว่ากุญญาไม่อยากแพ้เนี่ยจองแพ้ต้นชะได้กูဖြစ်တော့จนอภิเษกไม่ขันนะจนกุญญีได้ตัวဖြစ်ฉิบาเลยล้ํามาเราก็ปัดฉิบไอ้ล้ํามาเราตัวบ่ออีล้ํามาก็ยอกเอ้อแล้วอภิตัมมาทาดอสีกาอุปิตาเนี่ยกูชุบออกฉิบตามเนี่ยมาเนี่ยได้ไอ้มาบาเลยสอสีกาสรอ่ะสีกาสรดิสซิปลินดิสซิปลินสีกาลุบป่ะมะลุบสีกาสรบาเลยลุบป่ะมะลุบเนี่ยดาเว้ยสีกาตะลุบเนี่ยลุบတော့บาဖြစ်လို့လုပ်တော့ဖြစ်ဖြစ်မမှန်ဘူးလားမမှန်ဘူးလားဒီမှာလည်းပဲကျွန်တော်တို့တွေကဆက်ရုံမှာလုပ်လုပ်တဲ့လူတွေရှိမှာစားတော့ဆိုင်မှာလုပ်လုပ်တဲ့လူတွေရှိစီကမရှိဘူးလားဥပမာကျွန်တော်တို့ဒီနေ့ကညီငယ်လေးနဲ့ပြောတယ် shopping mall မှာ10နာရီဆိုရင်ဖွင့်ရမှာမဖွင့်ရင်တန်ဝေးပါလေဒါမရဘူးလားရဲ10နာရီမှာပိတ်ရမှာမပိတ်ဘဲနဲ့ shopping နဲ့တန်ဝေးလာမရဘူးလားဆိုတော့သူ shopping mall မှာစားတော့ဆိုင်တစ်ဆိုင်မှာမနေ့10နာရီည10နာရီသူတို့ဖွင့်ခိုင်းတဲ့အချိန်တိုင်းအတိအကျမလုပ်ရမယ်ဖွင့်ရမယ်ပိတ်ရမယ်အကယ်လို့မလုပ်ရင်တန်ဝေး900လို့ ruby 900လာမရဘူး ruby တော့ဖြစ်တယ် ringgit 900လာမရဘူးလားတမင်လာရတယ်နော်ဘာဖြစ်လို့ဆိုတော့တတ်မှတ်ထားတဲ့စီကံကိုချုပ်ပေါ့အဲ့တော့စီကံဆိုတာကကျွန်တော်တို့ကတတ်မြစ်ထားတာလိုက်တာလားဥပရိသဆိုတာလိုက်လျှောက်တာဘာလို့လဲလဲလိုက်လျှောက်တာအဲ့ဒါကိုလောလို့ခေါ်တယ်ဘယ်နိုင်ငံမှာမဆိုရင်အခုဒီမှာ USA သွားမယ့်လူတွေဆိုရင် USA မှာလည်းပဲသူတို့နိုင်ငံရဲ့ဥပဒေမရှိဘူးလားရှိတယ်သင်တန်းတွေတက်ပြီးတော့ကျွန်တော်တို့သူတို့နိုင်ငံရဲ့ဥပဒေကိုသိအောင်မလုပ်ရဘူးလားကျွန်တော်မြန်မာနိုင်ငံမှာဥပဒေမရှိဘူးလားရှိတယ်ဥပဒေဆိုတာလိုက်လျှောက်ရအောင်အဲ့ဒါတွေအားလုံးကိုချိုးဖောက်တာဘာလို့လဲလဲချိုးဖောက်တာကိုအပြစ်လို့ခေါ်တယ်ကျွန်တော်ကမြန်မာနိုင်ငံမှာအိမ်မနေတာနဲကျွန်တော်ခရီးသွားတာလည်းမြန်မာနိုင်ငံအနက်ကျွန်တော်အိမ်ဝင်ကြည့်တရားကိုဟောတယ်ကျွန်တော်အိမ်မနေနိုင်ရင်အနည်းဆုံး3ရက်လောက်ပဲဒီနေ့ကျတော့ကျွန်တော်အထုပ်ကလေးနဲ့ကျွန်တော်ပြန်ရောက်လာအထုပ်နဲ့ချောင်းကျွန်တော်အားထပ်ပြီးကြိုးတယ်ဘလို့ကြိုးလဲဆိုတော့အဖေးနဲ့ဘယ်တော့ပြန်မှာလဲရောက်ပဲရောက်ပါတယ်အပြည့်ရောပြန်ပါလေဆိုတော့စဉ်းစားကြည့်ပါကိုယ့်အိမ်တော်မှာကိုယ်ဧည့်သည်လို့ကျွန်တော်ဖြစ်နေတယ်အဲ့ဒါမှကျွန်တော်မေးပါကျွန်တော်ကအာမနာကိုအမိုက်တော့ပြစ်ခိုင်းတယ်ကျွန်တော်လည်းနာခံတတ်တဲ့အချက်ရှိတယ်ခရစ်တော်ရဲ့တပည့်တော်ဆိုတာနာခံတယ်မိမကြောက်လို့တော့မဟုတ်ဘူးကြောက်စိတ်လုံးဝမရှိချစ်တာကလွယ်လို့ကျွန်တော်ကကြောက်စိတ်မရှိနာခံတတ်တဲ့အချက်ရဖြစ်တော့ဟုတ်ကဲ့ပဲခိုင်းရင်ကျွန်တော်ဟုတ်ကဲ့ပဲဘယ်တော့မှမငြင်းဘူးနာခံတတ်တယ်အမိုက်တော့ပြည့်စုံတော့ကျွန်တော်မိုက်ပုံတော့မိုက်ပုံမှာစာရံတစ်ခုရေးထားတယ်။အိန္ဒိယတွင်အမိုက်မပေါ်ရပုံလေးတံခွေ1000အောက်ကပုံရရကကျွန်တော်ပုံတယ်။ပုံတော့ဘယ်အနေဘယ်လိုချောင်းနေတယ်မသိဘူးကျွန်တော်လာပြီးတော့ခမရအဒီမှာစာမဖတ်တာငါစာဖတ်တယ်ဒေါက်တာဝဲတော်ပြရတာအလကားပေါ့ဗျာစာငါပြဖတ်တာအိန္ဒိယတွင်အမိုက်မပေါ်ရပုံလေးတံခွေ1000မှန်တယ်မှန်တယ်အခဏပြည့်ရတယ်ပေါ့ဘလို့ပေါ့မင်းရောစာမဖတ်တော့ဘူးအောက်မှာကြည့်စားပေါ်ရရကပေါ်မင်းတို့ပုံဟဲ့လို့မပေါ်မင်းတို့ပုံဟဲ့လို့မပေါ်အောက်မှာမင်းပုံနဲ့ဟဲ့ငါပြောတော့ငါပုံတာပေါ့မင်းချစ်ချင်လို့မရတော့ကျွန်တော်တောင်းပန်တောင်းဆောင်ရဲ့အဲ့တော့တတ်မှတ်ထားတဲ့စည်းကမ်းကိုချိုးဖောက်လိုက်တဲ့အခါမှာဘာရောက်သွားလဲဒုက္ခရောက်သွားတယ်ဘာရောက်သွားလဲဒုက္ခရောက်လာမရောက်ဘူးလားရောက်သွားတယ်ကျွန်တော်တို့လူဘောင်လူလောကမှာလူမှုစည်းကမ်းဆိုတာမရှိဘူးလားအဆောင်မှာလည်းအဆောင်စည်းကမ်းအိမ်မှာလည်းအိမ်စည်းကမ်းဆိုင်မှာလည်းဆိုင်စည်းကမ်းဆေးရုံမှာလည်းဆေးရုံစည်းကမ်းအသင်းတော်မှာလည်းအသင်းတော်စည်းကမ်းသူ့နေရာနဲ့သူစည်းကမ်းလေးတွေရှိတယ်စည်းကမ်းချိုးဖောက်လို့ရှိရင်ကျွန်တော်တို့အနေနဲ့မကောင်းဘူးဘာရောက်လဲဒုက္ခရောက်တယ်အဲ့တော့တတ်မှတ်ထားတဲ့စည်းကမ်းလိုက်ရှာတော့ဥပဒေတော်ကိုချိုးဖောက်ရင်ဘာရောက်လဲအဲ့တော့လွယ်လွယ်လေးကြည့်လိုက်အပြစ်ကကျွန်တော်တို့ကိုဘာဖြစ်စေလဲဒုက္ခရောက်စီတယ်အဲ့တော့ကျွန်တော်တို့ဘာသာတရားကတုံတင်ထားတယ်ဆုံးမထားတယ်မလိုက်နိုင်တဲ့သူတွေအားလုံးကဘာဖြစ်သွားလဲဘာဖြစ်လို့လဲဆိုတော့မကောင်းတာတွေမလုပ်နဲ့ဆိုရင်လူတွေကအဖြစ်မှာမလုပ်ပြီမဲ့စိတ်ခံမလုပ်တာမလုပ်ဘူးလုပ်တယ်အချင်းချင်းချစ်ပါဒါပေမဲ့ကျွန်တော်တို့အချင်းချင်းချစ်မဲ့အစားအချင်းချင်းကျွန်တော်ထဲထဲမှာဒေါသတော့ထွက်တယ်ကိုလိုကဘလို့ဘာတိပြောတယ်ဒေါသ
ทัดแต่ตัวมีโฟเจไม่ชิดแต่ตัวเฉาว่าอภิสิทธิ์ขันได้ปีเกินายามมิชุขันไทยตัวอโมดิอาเรจโนรุมาชี้เสียชัดถ้าเป็นแม่จโนรุเจนามิดาดิอาเรพาดิอาเรียมีอะไรอโมดิอาเรอโยดิอาเรตุ้งเอาผลุบโยธาตาเพชรทองขาวแมนเล่มาทาร์ก้าวหน้าเองมันมาเนาะลูดิอาว่าเวสเซจอมาตะขาก้าวเนี่ยนะขาก้าวเนี่ยตุ้งก้าวเนี่ยลีก้าก้าวเนี่ยงาก้าก้าวเนี่ยเช่าก้าก้าวเนี่ยคนก้าก้าวเนี่ยชิก้าก้าวเนี่ยโก้ก้าก้าวเราสมัยตะขามาก้าวเนี่ยเต็งแรกที่มาก้าวหน้าไอ้เราสมัยตะขาลีเยอะนะก้าวเนี่ยโก้กูไม่มาไปดันลูดิอาเจ็บตะพาวะแล้วแม่ลูดิอาเสกทำมาคู่ကျွန်တော်တို့တွေအားလုံးကောင်းတာနဲ့မကောင်းတာပြရမယ်။အရက်တော့မတော့ပါဘူး။မတော့ဘူး။ယေရှုတော့စက်လေးတော့မတော့ပါဘူး။ကွန်ဆာလာမဆောက်။မွေးစေးပါမလေး။ရှောင်းနေဝေးဝေးမွေးစေးပါမ။မကောင်းတာမလုပ်ကြအောင်ကျွန်တော်တို့။ဒါပေမဲ့မကောင်းတဲ့စိတ်တော့ရှိတယ်။မနာလိုတာ၊ဝန်လိုတာ၊ဒေါသထွက်တာ၊မာနကြီးတာ၊ကက်စီနေတာ။တကြက်တာကိုတရားဖြစ်အောင်ပွတ်တာ။တုံညာတလုံးထွက်ထွက်လာမလား။တော့ထပ်တော့ညတော့ထပ်ပြန်လာတာပို့နေတာတစ်ချိန်လုံးပို့တော့ရှိတဲ့တစ်ကလေးတော့ပျောက်သွားတယ်ပို့ရတာတစ်ချက်ကိုတရားဖြစ်အောင်ပို့တယ်ကျွန်တော်မရင့်လို့ပေးကမ်းချင်တဲ့စိတ်ကြီးယေရှုကပြောလဲပေးကြပါစွန့်ကြဲမင်းကိုတတိုင်းခိုင်းနှစ်တိုင်းတော့အဲ့ဒါဘာလို့ပြောလဲမင်းသိခံပါဒီဘက်ပါရိုက်ရင်ဒီဘက်ပါထုတ်ကမ်းမှာဆိုပါရိုက်ခံခိုင်းတာမဟုတ်မင်းကိုဒုက္ခပြဿနာမင်းတို့ရှာမှုတွေပေးလာခဲ့မင်းဟာခွင့်လို့သိခံတဲ့စိတ်နဲ့နေပေးလိုက်ပါပြောတဲ့စကားတွေကျွန်တော်တို့သိနေပြီပဲလက်တွေ့ကျွန်တော်တို့မလုပ်ခဲ့ဘူးမလုပ်ခဲ့ပဲနဲ့ဘာပဲပြန်လာလဲဆိုရင်နေရာတော့ပြောလိုက်ချင်တယ်ပြန်ပြောစမ်းနေ့စကားကတော့ဘာဖြစ်သွားလဲပြန်ပြောစမ်းအော်မယ်နေ့ကျတဲ့ပစာပေါ့ရှိတယ်မလဲပစာပေါ့တော့ပေါ့မြစ်တာတွေပြကြအဲ့တော့တတ်မှတ်ထားတဲ့စီကံကြီးကျွန်တော်တို့မလုပ်လဲတုံတင်ထားတာလေချစ်ပါလို့တုံတဲ့ထားရတယ်ခုနှစ်ပါလို့တုံတဲ့ထားရတယ်ကိုတော့တုံတဲ့ထားလို့တုံတဲ့ထားရမဆုံးမထားဘူးလားဆုံးမထားဒါပေမဲ့ကျွန်တော်လိုက်လျှောက်တာမလိုက်လျှောက်ဘူးမလိုက်လျှောက်တယ်ကျွန်တော်တို့ဘာဖြစ်လဲအဖြစ်ဖြစ်သွားအဖြစ်ကဘာလဲဒုက္ခပဲအဲ့တော့နှစ်ချမ်းချမ်းဒီလိုနှစ်ချမ်းချမ်းမြင်ရတာတော့မဖြစ်ဘူးအဲ့တော့ယခုဘဝလို့ကျွန်တော်ပြောပြလိုက်ဒီမှာယခုဘဝဒါ number 1လို့ကျွန်တော်ရေးတယ်ယခုဘဝမှာအပြစ်ဆိုတာကိုရှိတယ်။နောက်ဘဝမှာဒုက္ခဆိုတာရှိတယ်။အဲ့တော့အင်္ဂလိပ်လိုပြောကြအောင် cause and effect ဆိုတာရှိတယ်။ cause and effect ဆိုတာအကြောင်းကြောင့်အကျိုး action ရှိရင် reaction ရှိတယ်။တက်ရောက်မှုတိုင်းမှာတမန်တက်ရောက်မှုရှိတယ်ဆိုတာဘယ်သူမှမမြင်နိုင်ဘူး။ဒီခေါ်ကိုလုံးဝနဲ့ရိုက်ကြည့်ပါ။ကိုရိုက်လိုက်တဲ့အားတိုင်းကိုလက်မဆက်ဘူးလား။ဒီတဲ့အပြင်နဲ့ထပ်ရိုက်ရင်ကိုပြီးတော့မနာလာဘူးလား။မနာလာဘူးလား။နာအဲ့တည်းမှာပို့ပြီးကြည်လိုက်ပြီးလုပ်လိုက်တော့ခုံတော့ကျုံးမှာမဟုတ်လက်တော့ကျိုးသွားမှာပြင်ချာတယ်အဲ့တော့ကိုဆိုင်လိုက်တဲ့အားတိုင်းပြန်ပြီးတော့မတက်ရောက်ဘူးလားဘာလို့အားလုံးနဲ့တည်ပြီးသားပဲဂလာတိ6ခုခါဝဲမှာကိုဆိုင်တဲ့အတိုင်းကိုရိတ်ရမယ်ဆိုတော့တည်ပြီးသားအဲ့တော့အကြောင်းအကျိုး cause and effect ဆိုတာရှိအဲ့တော့အကြောင်းတရားအကြောင်းတရားပြည့်ဒီမှာအကျိုးတရားလို့ရေးအဲ့တော့အကြောင်းတရားဒီဘာဖြစ်နေလဲအပြစ်ဖြစ်အကြောင်းတရားဒီဘာဖြစ်လဲအပြစ်ဖြစ်အကျိုးတရားဒီဘာဖြစ်နေလဲဒုက္ခဘာဖြစ်လို့လဲတတ်မှတ်ထားသောစိတ္တဥပ္ပေသတွေကိုကျွန်တော်တို့ချိုးဖောက်တဲ့အတွက်ကျွန်တော်တို့ဒီဘာရောက်နေနေလဲဒုက္ခရောက်တာအဲ့တော့အဲ့ဒါကိုကျွန်တော်တို့မြင်တွေ့အောင်ယခုဘဝနောက်ဘဝလို့ခွဲလိုက်ရင်ယခုဘဝမှာတတ်မှတ်ထားတဲ့စိတ္တဘာသာတရားရဲ့ထုံနှက်စစ်လာတယ်ကျွန်တော်တို့ဒီမလိုက်တာကြည့်ရင်ဘာဖြစ်သွားပြီလဲအပြစ်မဖြစ်ဘူးလားဖြစ်လားမဖြစ်ဘူးလားဖြစ်တယ်အဲ့တော့အပြစ်ဖြစ်ဖို့ညသုံးနေရာမရှိတယ်ကာယပိုင်းမှာလည်းအပြစ်ဆိုတာရှိတာဝစီမှာရောမရှိဘူးလားရှိတာစိတ်မှာရောမရှိဘူးလားအဲ့တော့ကာယကဝစီကမနောကသုံးမျိုးမှာတစ်ခုခုမှာမဖြစ်နေလေတတ်မှတ်ထားတဲ့စီကားကိုချိုးဖောက်ပြရတာဖြစ်တယ်များသောအားဖြင့်ဘာမှချိုးဖောက်လဲဆိုရင်စိတ်မှာချိုးဖောက်တယ်ယောက်ျားလေးတွေဆိုရင်အပြိုမလေးတွေကြီးစိတ်ထဲမှာအချားထားသလိုဖြစ်နေတာဒါကျွန်တော်သိတယ်เนาะယောက်ျားကြီးတွေလည်းပါတယ်ပိုဆိုးတယ်ပြုကျွန်တော်လည်းမျိုးထိုးတာအပေါ်ထိုးတာပါဟုတ်ပါဘူးကျွန်တော်တို့ဘာမှဖောက်ပြန်နေတတ်ကြတယ်စိတ်ထဲမှာမဖောက်ပြန်ဘူးဒါကြောင့်ကျွန်တော်တို့ဂျေလုံးတစ်လုံးဟာဂျေထဲကိုလွတ်ပြစ်လိုက်တဲ့အခါဂျေထဲမှာနင်းမြုပ်ပါဂျေလုံးရဲ့ပမာဏကိုကြည့်ပြီးနင်းမြုပ်ခြင်းလို့ပြောလို့ရှိရင်
Now, so me, came on the moment to Jerem and Yonah, that did the machine. Ero came only a more money with Jerem Pichal. I did. So came only about Jerem and Yonah. A piece of the blockman in him, I say. General Niema, new body at Yonah's well, to machine. That's all. General Yoma, Chop, the settlement, a pier car of Jerem. A pier, a car, they jerem. ဒုက္ခဆိုတာဆင်းရဲရောက်တယ်။သေခြင်းဆိုတာဘာကိုပြောတာလဲဆိုသူရဲ့အနေနဲ့တည်းကရှင်တန်မှုတွေရက်ဆိုင်ခြင်းရှင်တန်မှုရက်ဆိုင်ခြင်း။ကျွန်တော်တို့ဘာမှလို့သိတယ်သိတယ်လို့ပြောတာ။ရှင်တန်မှုတွေရက်ဆိုင်တော့လေ။ဥပမာကြောင့်လွယ်လွယ်ပြောမယ်။လူမသေးပေမဲ့နာမည်သေးသွားတာတွေပြောပြမှာ။တချို့ကလူတော့သေသွားတယ်နာမည်ပဲတော့မှမသေဘူး။ရှင်တန်။အဲ့တော့သေတယ်ဆိုတာဘာလဲရှင်တန်မှုတွေ ရဆိုင်သွားဘာလို့ရဆိုင်အပြစ်ကြောင့်သူဟာရှင်သန်မှုတွေရဆိုင်သွားဘာရှင်သန်မှုတွေလဲငင်းချမှုတွေဥပမာလူတက်လိုက်တယ်လူမတက်ခင်တော့ကျွန်တော်တို့ကြိုက်တဲ့နေရာတော်တော်များများဘူးလားရလွတ်လွတ်လပ်လပ်နဲ့သွားလို့ရတယ်ဟုတ်တယ်နော်ဒါပေမဲ့လူတက်မှုဖြစ်သွားတဲ့အခါမှာသူ့ရဲ့အဖြစ်ကျိုးလို့မှုကြောင့်သူ့ရဲ့လွတ်လပ်မှုတွေကမဖြစ်သွားလဲမရဆိုင်သွားဘူးလားသူ့ကိုဖယ်ဖို့လိုက်တယ်အချုပ်
တယ်နေရပြီဖြစ်တဲ့အတွက်ကျွန်တော်တို့အပြင်ကလူလိုမျိုးတွားကျင်နိုင်တွားလာကျင်နိုင်လားလွတ်လပ်စွာလှုပ်ရှားခွင့်သူ့မှာရှိသေးလားဒါဆိုရင် तू ကဘာရက်ဆိုင်သွားတာလဲလွတ်လပ်ခွင့်ရက်ဆိုင်သွားတာအဲ့ဒါလွတ်လပ်ခွင့် तू ဘဝမှာမဖြစ်လဲဒီဆုံးသွားဒါကြောင့်ဗမာစကားတည်တယ်ဆိုတာရှင်းတမ်းမှုတွေရက်ဆိုင်သွားအဲ့တော့ဒီမှာဘာအကြောင်းတရားဘာဖြစ်နေလဲအပြည့်အပြည့်ရခါကဘာလဲတည်ခြင်းတည်ခြင်းဆိုတဲ့အနေနဲ့ပြရပါလေရှင်သန်မှုတွေရက်ဆိုင်သွားဘာရှင်သန်မှုတွေရက်ဆိုင်သွားလဲငြိမ်းချမ်းမှုတွေကျွန်တော်တို့ရှိတော့အဲ့တော့အကြောင်းတရားကဘာဖြစ်လဲအပြည့်အကြောင်းတရားကဘာဖြစ်လဲအပြည့်အကျိုးတရားကဘာဖြစ်နေလဲဒုက္ခဆင်းရဲခြင်းပြန်ကြည့်အကြောင်းတရားကဘာလဲအပြည့်အကျိုးတရားကဒုက္ခဆင်းရဲခြင်းအဲ့အောက်မှာပြန်ဖတ်ကြည့်အဝေါ်ဆရာတပည့်ရကျွန်တော်တို့ကအပြည့်ရခါတည်ခြင်းပေခြင်းဒီပဲဖတ်တာအောက်မှာဖရာသခင်ရဲ့ဆုကျေးဇူးတော်မူဟာယေရှုခရစ်တော်အားဖြင့်ဗာလဲယေရှုခရစ်တော်အားဖြင့်ထာဝရအသက်ပေးပြီအာမင်အာမင်အဲ့တော့ယေရှုခရစ်တော်အားဖြင့်ကျွန်တော်တို့ဗာရတယ်အကျိုးอ่ะထာဝရအသက်ရဒါဆိုရင်ယခုဘဝမှာကျွန်တော်တို့ရဲ့အကြောင်းတရားဒီဘာလို့ဖြစ်နေလဲယေရှုခရစ်တော်အဲ့ဒီအကြောင်းတရားကြောင့်တော့ဘဝမှာအကျိုးကဘာပြန်ရသွားလဲ။ဒါဆိုရင်ယေရှုခရစ်တော်ကတော့ဘာလို့လုပ်ရသလဲဆိုရင်တော့ဘဝမှာကျွန်တော်တို့ဒုက္ခရောက်ရမယ်ဘေးဒုက္ခဆင်းရဲ။သူကခြေဖြတ်ပြရတယ်။မဟုတ်တာလေ။ခြေဖြတ်ပြရတယ်။အဲ့တော့ယေရှုကတော့ဘဝဒုက္ခရောက်စေမယ်အပြစ်တရားကိုယေရှုကလုပ်ပေးတယ်။ခြေဖြတ်ပြရတယ်။ခြေဖြတ်ပြတဲ့အတွက်ရှိသေးလား။အပြစ်နေရာမှာဘယ်သူဝင်သွားလဲ။ယေရှုခရစ်တော်ဝင်သွားတဲ့အတွက်ဒုက္ခနေရာမှာဒုက္ခရှိသေးလားအကြောင်းတရားပြတ်တော့အကျိုးတရားပြတ်သုံးသွားတဲ့အခါမှာခရစ်တော်ဒီအကြောင်းတရားတက်ပြီးတော့အကျိုးတရားဒီမှာပဲတက်ဖြစ်တယ်ဥပမာကျွန်တော်ပြောပြမယ်တံမြာသီးရဲ့တစ်လုံးတံမြာသီးရဲ့တစ်လုံးခေါင်းမူတဲ့အခါတံမြာသီးကိုလက်ကလေးနဲ့ဖိတ်ပြီးလက်သေးလေးနဲ့စိတ်ပြီးရှူကြည့်ရင်အမိုးမပြေဘူးလားဘိုင်အောင်ဘိုင်တာရှိရင်လေထိုးလေလာရှိရင်အဲ့တံမြာသီးအခေါ်ကလေးကိုယိုထိုးပြီးစားလို့ရှိရင်ဘယ်အောင်ပိုင်းကလေထိုးလေးနဲ့မပြောက်ဘူးလားပြောက်တွေးတက်လာလို့ရှိရင်တံမြာစီလေးများကိုက်စားလိုက်လို့ရှိရင်တွေးတို့မကြောက်ဘူးလားကြောက်ကျွန်တော်တို့အရန်မိုးတဲ့ကတံမြာရေလေးတောက်လိုက်လို့ရှိရင်အမောမပြေသွားဘူးလားပြီးရင်တံမြာရေထဲမှာပါတဲ့ဗီတာမင်စီကဟောဒီလိုဖတ်တီးပုတ်ဖြစ်တယ်ကိုလက်စထရောတွေများနေတာလေမချေသေးဘူးလားအဲ့တော့ကျွန်တော်တို့တံမြာရေဟာကျွန်တော်တို့မှာဗီတာမင်စီကြောင့်ကိုလက်စထရောဆိုတဲ့အစီအလေးကိုချေချွတ်ပြီးတော့အမောမပြေစေဘူးလားတံမြာဒီတစ်လုံးတော်မှာလူတယောက်ကိုအဲ့လိုဖြစ်အကျိုးပြုနိုင်တဲ့အစွမ်းတတ်ရှိနေရဲ့ယေရှုခရစ်တော်ဟာကျွန်တော်တို့ကိုအပြစ်ငရဲကနေလွတ်မြောက်စေတဲ့အစွမ်းတတ်ကိုသူ့မှာရှိနေတာအာမင်အာမင်ဒါကြောင့်အပြစ်ကိုသူဘာဖြစ်လို့ချင်းဖြတ်နိုင်တာလဲလို့မေးလို့ရတယ်ဒါဆိုရင်ကျွန်တော်ပြန်မေးမယ်စားပါကြောင့်ငန်တာလဲလို့မေးမယ်စားပါကြောင့်ငန်တာလဲစားမှာငန်တဲ့ဂုံတတ်တိအစွမ်းတတ်တိမရှိဘူးလားအဲ့တော့စားကိုအမေရိကမှာတွားတို့လဲဘာဖြစ်သွားလဲအနာပဲအင်္ဂါဂျုံမှာတော့တို့ရင်ပဲ
อาจารย์ตาบริจูตั้วมั้ยဆိုရင်လည်းဘယ်နေရာဘယ်ဂျူဘယ်ဒေတာမှာပဲဖြစ်ဖြစ်စာကိုတွတ်နေပါရတာရ။နေရာတိုက်တလို့ပြောင်းသူ့ရဲ့ဆွမ်းသက်ကြီးပြောင်းမလား။တခြားကြတော့မချိုးဘူးလား။မြန်မာနိုင်ငံမှာတခြားစားရောအဲ့ဒါကိုကျွန်တော်ယူလာခဲ့မယ်။ဒီမလေးရှားရောက်တော့တခြားငန်သွားသလား။အဲ့ဒါကိုကျွန်တော်အမေရိကထိုက်ယူသွားမယ်ငန်သွားသလား။တခြားဘယ်နေရာမှာပဲတွတ်တူမှာပါတဲ့အဖြစ်ရှိနေ။ အဲ့ရောက်ဝိတုဆိုတဲ့တမန်မှာစာတီငံနဲ့အရာသာအစွမ်းတတ္တိဂုံတတ္တိရှိအပုတ်တွေကိုပြည့်စည်တဲ့အစွမ်းတတ္တိဂုံတတ္တိတို့မှာမရှိဘူးလားအဲတမန်မှာတော့မှသူ့ရဲ့အစွမ်းတတ္တိသူ့ရဲ့ဂုံတတ္တိရှိနေရင်ယေရှုခရစ်တော်မှာအဖြစ်ကိုခြေဖြတ်နိုင်မှာအစွမ်းတတ္တိတို့မှာရှိတယ်အာမင်အာမင်အဲ့ဒီအစွမ်းတတ္တိနဲ့သူခြေဖြတ်ဥပမာကျွန်တော်တို့အကြောင်းတရားကိုပြန်ကြည့်မယ်နေဘူးတဲ့တော့က
ูทั่วนี่ก็ผู้อลุจะเราเข้าในไก่พระพุทธเจ้าสบายมช่องตกทะเลด้วยนี่ผู้มีเข้าในไก่อาจารย์เนี่ยมาแล้วส่วนเจ้าเรามาผู้ชัดบาผิดอะไรอผู้ชัดเราเข้าไม่ไก่อยู่ล่ะเข้าไปอันนี้มาที่กูจริงเจ้าเราต่อเลยที่กูจริงที่กูจริงต่อเลยเนี่ยคำว่าเจ้าเราจะไปทุ่งละมาทุ่งนี่ละมาเช็ดละมาเช็ดนี่ละมาเสยมาลุ่มนี่ละลุ่มเนี่ยลูกขนาดหัวเราลูกชามีลูกชามแล้วแม่ที่กูจริงฮะเข้าไปสิเลยจังเดียวตัวมาชี้เพี้ยนกูละตัวชี้เพี้ยนเนี่ยเด็ดเด่นเอานายว่าเลี้ยงสัตว์นั้นเราจะเรียกเขาเข้าไปชิมวิธนาชีดีละพับเพี้ยนเลยที่เข้าไปชิมวิธนาโมชี้เพี้ยนไหนเนี่ยอัศวินที่ตัวมาชีที่รู้ไหมเจ้ารู้ว่าอัพเพี้ยนเนี่ยอัพเพี้ยนอัพเพี้ยนตัวนี้เลยไหมไอ้ที่อัพเพี้ยนตัวนี้อัพเพี้ยนกูชี้เพี้ยนไหนอาสวันนั้นที่ยิสุคริสต์เรามาสิถ้าจะรู้ก็รู้จ้าล่ะที่จริงเราดูข้าอย่างเป็นกันลุ่มยองอ๋อคริสต์เราพยายามดูยังอาสวันนั้นที่เนี่ยจริงเราดูข้าอย่างเป็นกันลุ่มยองอ๋อเชื่อพี่อีกอเมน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 ตบพ่อเลยถ้าจะยิสุคริสต์เราจะบ้าจังจริงเราไม่ได้ยิสุคริสต์เราบ้าจังอยู่มาเลยบ้าด้วยอยู่มาเลยบ้าพิลูอยู่มาเลยจังวันนี้จังจังบ้าเลยยิสุโจยบาจูยาอะไรคะนี่ชมดูเที่ยวสุดอะไรคะนี่ชมอยู่เนี่ยไปสู้โจมาบลูเลยยงที่มาโจมามีบาลิสุโกสุนี่เดินเจ้าอย่างบุญยามขณะที่มีเจ้าแทบไม่ได้เอโยงที่แทบไม่เหมือนสุดชาเลยเดี๋ยวมองดูเสียจังจังว่ามันมาดีดีเชื่อกูโจมากูไม่รู้ยังเชื่อไม่รู้เชื่อได้ไม่ได้ขนาดนี้จงที่เราเนี่ยเจ้าอย่างกูมาพาชิบเจ้าเราโจมเนี่ยสุดเลยสิครับประมาณเราจะมาตบยาเนาะยกจีเอสเป็นสละตัวบลีฟสุดสิเลยมีแต่ละอีฟบลีฟเนี่ยทรัสเป็นสละใช่เฟกสุดสละนั่นมีโอชิเอร์บามาลูเนตียาเนี่ยอินเดียลูเนตียาบามาลูยงเนสุระอามาอัพเชมาอยู่เช่อามาอัพเชมาอยู่เช่เอร์ยงเนลูกจีเอสุระตบหัวจ่าตบหัวจ่าดีเนี่ยแต่เออจีเอสุระสกัดจับบุญละแม่ลูกกำมานี่เนี่ยลูกกำมีเนี่ยอันจีไซนี่ละอันจีไซนี่ละฉันรู้ว่ากูต้องเนี่ยสกัดกูมาตีกูต้องน่ะต้องนี่ละมาตีกูมาตีแม่เนี่ยป้องวันจีนจาวเงี้ยสิเนี่ยละจับบุญเนี่ยสกัดเลยกูต้องเนี่ยต้องเนี่ยเนี่ยต้องลูกเนี่ยมานี่ลูกวัดที่จ่าเนี่ยฉันว่าบิงลาเดชกูตัวแม่บิงลาเดชกูตัวบิ๊กฉันว่าโออาเอียตัวพี่ลูกตัวน้ำเลยฉันว่ารวันนี้มาโออาเอียสุดโรตีเลยดิสุเรมาสุดเลยอาคิชามัวสุดเลยก็เช่นนี้มาสุดเลยเจสุกับมาไซโอกรักสังเชมันเจสุจบกันโรตีกระไรแบบพวยตัวบาลาบาลาบาลาบาจลาบาสุดโรตีฉันว่าน้ำเลยตู้ขึ้นตู้เนี่ยมาตู้สังหาฉันว่าต้องเชื่อเนี่ยตีฉันว่ารู้บาจีมาละฉันว่ารู้จะเนี่ยลูกนี่สอนอาเมนลิซูนี่สุดโรชินเฟียร์วุฒิปีมาละเลยทรีทูเดอร์ซูตุ้งยาอาเมนทูเดอร์ตัวทรีทูเดอร์ซูเราจะเจ้าน้ำเลยจะเจ้าน้องลิซูนี่เชียร์เราตุ้งยาอาเมนทูเดอร์ตัวเราแบบทรีทูเดอร์น้ำมันดีนะสรุปเจ้าน้องเจเนเรตป้องกันเชียร์มาเจ้าน้องน้ำเลยเจ้าน้องสกัดอะไรต้องไหมลุ้นจะทำจะทำยอมไหมพัมราเจ้าน้องพัมราสุดที่ละเป็นโนเซ่พัมราแล้วแม่แม่พม่าลุงมินเน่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 เขาจะยาวมาตัดเดียวแม่สั่งจนเราลุกจากนั้นด้วยพม่าไปตีเลยเรามาด้วยพม่าไปจิ๋วลิซูดีโอว่าโอว่า
爸爸不是哭泣呀哭泣也要过来那么大啊哭哭泣呗这种的给人拿来的啦拿回来这种的地图为啥还得不动呢哭泡问题哭泣的人家嘛这种的没人骂他的啥还得不动呢那么你的地方不定啊不定哎呦用的路就来看嘛他说的没水定也是个用完的啦没水哭哭到我的没水到好路红衣多没水多好的没人好看我那帮人是没水啊没带到他来了没水没水对耶稣我用完的那没水耶稣我用完他说这样没水我也敢用耶稣我用完了我也把他带来把没水啊这种开的我不能用完嘛用耶稣的话啊找你啊啊找你啊我快家成全哪来不行的这种不能用中国国邦的母说的是有花样的都离开国里面所有人都活得国邦的母亲将来掉手机嘛来看看我用你多么干部那国都带我爹妈你呀你呀他们也离开你呀你要把所有的天空你要问你了所以你要说他的你呀所以我也很有钱来看看我用你要帮你啊有嘛帮你啊他出了啊找你要把地位用尽带路那一年就能领个带过来到底搞完了一年还有啊你路有不完路小伙伴说今天你的看法不能骗不不啊这种用尽不出来怕嘞妈妈的话啊满撇没有钱这种乱拔地啊啊满撇不地啊这种乱拔我们地位呢不能够也许我用尽呢啊哭这种路地啊耶稣啊这种路也都看要买别人的路面哦都啊千遍别人的算得地呢地楼干嘛不会破烂的培养片的阿们大家这种路啊阿们我地嘛我好地嘛的阿们我地嘛这种人是干嘛都不会加的我们嘛不理的用尽了哎嘛你们都要信呢你们都要信呢都是你要把水不能用着了就对了累啊光呢他们呢都是马上来的事情只要把水不哭不成绩下来累啊光那不要把这个水滴了不哭爸爸的哭你呢爸爸的哭啊这不提倡哎呦这种嘛水洗的这种人为人来的哭这种都起来哎呦水在那山西了我就能定哎呦哎那山西了那山嘛就能也水我就能按照的完不了就能水的速度起来哎呦那山也找我就能没地点了哎呦地点了嘛那山也找了那山西了水我后我前提站那么山也找了那要我后我年年过来那家归来也难不到来找了那样啊就能把我买力量出来哎呦三个三个就能如果地过来看嘛那个人水爱多没收的他妈你是没没哭不没问我前提在累啊搞那些嘛爱了嘛爱不来旁边路爱打雷都要找我过地多路都妈妈爱不来爱的看嘛没那臭奶水不是嘛多要人家吃的哪一天不都多少了我少嘛我水都爱被逼的呢这种东西是什么路了他把家也变了嘛哎他把家也以后比变变比不行多没水没有了他把路路这种路门的超难一样你看三个奶奶对什么多没有多不记得了记得了我们记得了谁插手就不看见他第六个 belief 说的安排我这种路面对路都找我刚好给他也非谁插有情绪出来是的把他谁插有情绪出来是的耶稣的教我刚刚对他的都得要一段耶稣的教我你的都得要一段这段路嘛生产不出来是不如生产不出来这段路不忘的苦了我基督才安然他的阿们阿们阿们基督才安然他的所以谁信了今天所以谁信了不信了而所以谁信了不信给人家生产不信不信出来表明路亚好了耶稣啊，我的灵，他不用那种超大，这样子说没用了，用呢，用呢，用呢。
ဘာမလို့လဲမလို့ငင်းရဲကြမှာဆိုလို့ဆွရုံနဲ့ရုံနာပေါ်ရုံနာပေါ်အရဲရုံအရဲရုံဆိုဂျုံတနာတော့မမင်းနဲ့ရုံချက်ကတော့ကန်းကုန်နေရှုံးအဲ့တော့တေငဲကြမှာဆိုလို့ရုံကဘာကြောင့်ရုံမှာတော့မလဲဆရာပြောလို့ရုံနော်ဒါပေမဲ့ခရစ်တော်ဘာလို့တလဲဘာကြောင့်ရုံကတလဲမင်းတခါကြောက်အဖြေတတ်တော့အဖြေတတ်တော့ကျွန်တော်ပြောပြမယ်ကိုနဲ့ပေါင်းတဲ့ကိုရဲ့ရည်စားကိုရဲ့ယောက်ျားအကြောင်းမင်းကိုသိလားမသိလားမျက်ခုံးလေးကဘလို့နာတာလေးကဘလို့သွားလေးကျိုးနေတော့ဘယ်အချောင်းကျိုးတာလက်မဆူစင်သူ့ရဲ့လက်မအတမားပဲနားမှာရှိတာသူ့ပုံစံကတော့နိုင်ဘူးလားအခုဆိုရင်ပြုံမလေးဆိုကိုရည်စားအကြောင်းတွေးလေဆိုမျက်လုံးပိတ်နေတယ်တက်ခဲပေါ့ပေါ်လာမှာပေါ့လားသူ့အကြောင်းမသိဘူးလားဒီလေအဲ့မှာကျွန်တော်လာမယ်ညီမလေးဒီညီစားကြောင့်တော့ပြဟိုအခုဘောလုံးတို့ချစ်ဖို့ကောင်းတာပဲဒီလားဆရာမလို့ဘောလုံးတို့ချစ်ဖို့ကောင်းတာဘောလုံးကဘာတော့လဲမပြောနိုင်ဘူးလားပြောနိုင်တယ်ယောက်ျားလေးတွေကကိုညီစားကြောင့်မပြောနိုင်ဘူးလားဟမ်မပြောနိုင်ဘူးလားပြောနိုင်ဒါပေမဲ့ခရစ်တော်အကြောင်းမေးတဲ့အခါဘာဖြစ်လို့မပြောနိုင်တာဘာဖြစ်လို့မပြောနိုင်တာခရစ်တော်ကိုယဉ်ကျေးကျော်လို့မရှိပဲဖျားတပါးနဲ့ဒုက္ခကလွတ်မြောက်စေတဲ့ပုံကူကဖြစ်နေပဲကျွန်တော်ကိုးကွယ်နေတာစိတ်ချမှုဆိုတာမရှိဘူးဒါကြောင့်ကျွန်တော်တို့ဟာယနေ့ငါတို့ခရိယာဖြစ်ပြီးပဲဆိုတဲ့သဘောနဲ့လာမှာတော့ကျွန်တော်တို့ယုံကြည်ထားတဲ့အရာကဘလို့ပေါ်မှာယုံကြည်တာလဲဆိုတာကိုကျွန်တော်သိစဖို့သဘောပေါက်တယ်နော်အဲ့တော့ကျွန်တော်ကဒီမှာဘာသာရဲ့တုံ့ပြန်မှုမှာအပြစ်ကြောင့်ဒီနေ့ကဒုက္ခရောက်အောင်ဘေးကနေလွတ်မြောက်ဖို့အတွက်ယေရှုပါလို့လေဒုက္ခမှာဖွင့်တော့ဘယ်လိုဖွင့်တယ်လဲဒုက္ခရောက်ဖို့အတွက်ဖြစ်ပေါ်စေအပြစ်တရားကိုကဖြစ်လိုက်ရှင်းဖြစ်လိုက်တဲ့အတွက်အပြစ်တရားရှိသေးလားမရှိတော့ဘူးဒါဆိုရင်အကြောင်းတရားဒီအပြစ်လို့ပြောတဲ့အတွက်အပြစ်ဆိုတဲ့အကြောင်းတရားရှင်းဖြစ်ထားပြီးတဲ့အတွက်အကျိုးတရားဒုက္ခဆိုတာရှိသေးလားမရှိတော့ဘဲနဲ့ဘာပဲရှိတော့လဲဘာလို့အသက်ဆိုတာရှိအဲ့ဒါကိုဘာနဲ့ပြန်တွေ့ရလဲဆိုရင်တရားဆိုတာလည်းပဲအဲ့ဒီတရားဒီအနှစ်သာရကိုတရားကပေါ်လို့စေအဲ့ဒီပေါ်လို့စေတာကိုအမှန်ကိုအမှန်တိုင်းကြည့်ရတဲ့ယုံကြည်စိတ်ချမှုရှိပြီးကိုတော်မှတပါအခြားမရှိခုနတစ်ချက်ဆိုခဲ့လို့ပေါ့ယေရှုကြောင့်သာလွတ်မြောက်တယ်တချင်းကြီးပဲအဆူမကောင်းနဲ့တကယ်ခဲတဲ့မှာလွတ်မြောက်ဖို့လိုသေးတယ်ကျွန်တော်တို့ထိုင်နေတဲ့သူယေရှုကိုယုံကြလားလို့မေးရင်ကျွန်တော်မေးမယ်ယေရှုကိုယုံကြလားအမှန်ယုံနေတယ်ဒါဆိုရင်ကျွန်တော်မေးမယ်ခရစ်တော်ရဲ့အနေနဲ့ပြပါလားဟုတ်ကျွန်တော်မေးရိုးရိုးလေးပါယေရှုခရစ်တော်ကိုယုံသလားအယုံနဲ့အယုံနဲ့ဆိုခရစ်တော်ရဲ့အနေနဲ့ပြပါလားကဲတင်းရှင်ရှားပြောတာပါလားကျွန်တော်ဂရိကလို့ဆိုရင်တော့ခရစ်တိုစ်လို့ခေါ်တယ်ဟိဘဲလို့ဆိုရင်တော့မေရှိယလို့ခေါ်ခရစ်တော်ဆိုတာဘိတ်ဘိတ်ဝင်ချီခံရတော်သူမျိုးခေါ်အခုနာမည်တော်မှမတည်ဘူးကြီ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 းအဲ့တိတလောလောဘာလောလောနဲ့လမ်းတော်ဤတာကေဒီရှင်နဲ့အဲ့ဇန်တော်ဆိုကြီးတင်ကြီးတို့ခါရောက်နေတယ်ကျွန်တော်တို့ဇန်တော်ဆိုကြီးလုံးလို့မရဘူး emotion စိတ်ခံစားမှုနဲ့ယေရှုကိုကိုးကွယ်လို့မရဘူးသူ့တမန်တော်ကိုတိတ်မှစိတ်ချယုံကြည်မှအကျုံးပေးတာအမေအာမင်အာမင်အာမင်ကျေကျေထူတဲ့သူကိုမှဖြားရှင်သားရဲ့ကောင်းကြီးပေးပါစေအာမင်ဟောကြည့်ကြည့်ဒါတို့ကျွန်တော်ချေတာချေရည်သဘောပေါက်ပြီနော်ဘာသာဆိုတာသဘောပေါက်ပြီနော်ဘာသာအတွင်းတရားမှုသဘောပေါက်ပြီနော်ဒါကြောင့်ကျွန်တော်တို့ကဘာသာနဲ့ပတ်သက်လို့စောင့်ထိန်ရမယ့်အရာတွေအတွက်မစောင့်ထိန်နိုင်ဘူးဖြစ်နေတယ်ဘာဖြစ်လို့ဖြစ်ပေါ်ရလဲဖြစ်ပေါ်အောင်နှုတ်ဆော်ပေးတဲ့အရာတွေဝေးကလေးကကျွန်တော်ရှိမှာပါတာဘာဖြစ်လို့လဲဗီဇာအပြစ်မွေးကလေးကကျွန်တော်ချက်မှာလောဘပါလားဒေါသပါလားမောဟပါလားကျွန်တော်အဲ့လိုမယုံဘူးကျွန်တော်ตาလေးမွေးတာလူဖြစ်တာတဏှာရင်မပြည့်သေးဘူးသူအမေပိုက်ခဲကနေထွက်လာတော့သူ့အမေတို့ဆိုမယုံသေးစကားပေါ့နှုတ်ဆိုတော့မွေးကလေးကလောဘပါလားဒေါသပါလားဟုတ်တလားဆိုကျွန်တော်ရောခေါင်းကိုင်သူ့အမေတို့ဆိုတယ်ကျွန်တော်ခေါင်းကိုတလားဖြုတ်လိုက်သူအဲ့မှာလူဒီကောင်းနေတာမှာဘာသာဆိုဘူးဒီနေ့ကျောက်ထားတော့သူလှုပ်เสียနိုင်ငံဖြစ်ရှိတယ်။ဟောပါ။အဲ့ဒါကျွန်တော်တက်လိုက်ဆိုတက်လိုက်ဆိုတက်လိုက်ဆိုကြာတော့လည်းသူအေးလို့ရှိလာ။မရှိဘူးအောင်းလို့လား။သူပြောလို့မို့လား။
ဘာသာလို့ကျွန်တော်တို့ကထည့်လိုက်တာ
amaneke izin, no? ISF izin, ajuara. Cenderungan cero, kini yang bahasa lu lebih yang dona. Amaneke cenderungan Christian lebih lu yang dona. Tiada siapa izin apa aku. Cenderungan religion sebagai bahagian dari Christian lebih lu yang lain bukti. Christian lebih itu unity. Kristus yang telah berwala ni tan senan jin. Dalam kini yang cero. Kristus ini juga bangsat. Apa sih do? Apa tahu? Apa lu do? Piada kiri nak kah? Apa tadi? Apa lu do? Piada kiri nak kah? Atu dah kuat. Telung dua hari senda ni kah do dulu. Kristus ini telung dua hari ni dah dulu. Enam hari kriyan ufah. Aku lo kriyan ni apa le? Kriyan. Kriyan ni apa? Ada kau dalam memecilai. Kau ni teman cetok mak Lisa siapa kau ni? เทเรมาโรตามมาเดียร์ตัวเดียร์เนาะเออเจ้าหนูรู้ดีที่ชาติเราเสพป่ะกูยุ่งจริงๆกูเสพป่ะแต่มาเดียร์มาบาดเจ็บเลยกูยุ่งจริงๆกูเสพป่ะแต่เช็คเลยมันมาเสียเลยเนาะเจ้าหนูจูดามองมาแล้วชอบไม่ได้กูแต่เช็คไม่ติดเอาจุดจับมองกูน่ะบาดเจ็บอยู่เตียสุดาโดนมาเลยเตียสุดากูสอบไม่ได้ตัวตัวโม ผู้สาวเป็นแต่ตัวตัวเกดีเป็นแต่ตัวตัวเกสุจิบอกผู้สาวเป็นแต่ตัวตัวเกดีเป็นแต่ตัวตัวอะไรมาลูกคนเลยแต่ยาลูกคนเลยแต่สุจิบอกแต่ยาเอ็นเนี่ยดีกว่ามาเลยผู้สาวเป็นแต่ตัวตัวเกดีเป็นแต่ตัวตัวแต่ยาลูก โอ้สองปีเลยดูข้าวหน้าดิเริ่มยาวเสียดิดูข้าวช้างหน้าดิเนี่ยยาวกว่าโอ้สองปีละอากูดีมาสี่เดียดีมากเลยเท่ากับกูไปเลยมันได้ยังกูไปยังมุ่งเจ้าเนาะไอ้เราจะมายิ้มมาด้วยจะมาดีอ่ะพี่สี่เดียดคุกุเลสเอาไปเจอโลจะโนแทบไม่ได้ไปโนสุดดูยังมุ่งมาปูละกูเลยโนจะโนตุปูเลยเดียดพี่สี่ยังมุ่งเตะตัวเนี่ยข้ามาไอ้ดิพี่สี่ยังมาเลี้ยงช้ามาเป็นจังเนี่ยตลาดยังมุ่งยาวกว่าละกูยิ้ม ชาวบ้านเลยไอ้ที่พี่เสียมาเลี้ยงช้ามาเสียชีวิตเลยล่ะไอ้เราแบบผู้สองปีได้ตัวตัวบอสมาดูข้าวกันดิบาปพี่เสียเลยลุ้มยาวเสียดีตุกข้าช้างกันจีเนี่ยยาวผู้สองปีได้ไปเบิกเงินตัวละดูข้าวกันดิลุ้มก่อนเบิกเงินตัวละเลยดูข้าวกันดิลุ้มก่อนละพวกนี้นับลุ้มมาบาลเลยเกดีพี่ได้ตัวตัวบอสโจจิบอกมาเลยเกจิโนบิโอเมนมาเมนเมนโจจิยิสุเกเรสุระจ้าบุละ เยซูเกเรสุราจ้าบุตรลาลูกจ้าบุยองเนี่ยมาเก้าวันตุนยานุบุญยากรเลยบอกบุลาเยซูเกเรเยซูเกเรเนี่ยมาลุงเนี่ยกันตุนเด็กตั้งแต่ยอมมาขามุลาปูเล่ปาวุจิมาเลยกูตัดตลอดมาตลอดเลยเนี่ยกูที่ตั้งเงี้ยเจนอยู่เลยเยซูเกเรลูกโยรามาโยบุลาโยรามาโยบุลาโยเรสุเกเรอันนี้ดีเป็นพา แกเรื่องอะไรเนี่ยดีเปล่าเลยจะโดนรู้สึกเกลือมุดตัวนะสึกเกลือหูตัวนะอันนี้ดีกว่าดีอันนี้ดีกว่าดีมาตีหูมาตีแบบนี้ยิ่งสุดแกเลยยิ่งสุดแกเลยจะมาลงเหงาดูเนี่ยฮาเลลูยาอาเมนจะได้มาทำอะไรแต่ยังเที่ยวในตอนเดียวเลย เยซูเกเรอะไรเจ้าเยซูนี่กูเกเรอะไรอันนี้พี่กันยิ่งรู้ดีอะไรกูไม่รู้นี่โยงเงี้ยกันตัวต้องไม่รู้ตุ้มยาวกูเกเรเกเรตัวเดียวดีกูกูได้มีเรื่องขนาดเราไม่เชื่อในนับพระเจ้าพระเจ้าเนี่ยเกเรสุเรนเนี่ยเดี๋ยวไปอ่ะเนี่ยมาสักการเกเรสุเรนเนี่ยเดี๋ยวไปเบียดดูข้า เสียมาลุกยาวสองเว็บปีจีเกิดอะไรสุดที่บอกเบียดูกาเสียมาลุกยาวสองเว็บปีจีไอ้เราบังมาลุกคนเลยเกิดอะไรลุกคนสองเว็บปีเลยสุดละลุกปีละไอ้ลุกปีเนี่ยมันติดชาจีก่อนตูดะบายจูดูลูลาจีตูดะบายอีไอ้จูโก้
လိုလားခြင်းကဲလိုက်ဆိုကြည့်ပါဦးသူတပါးကြီးအကျိုးကိုလိုလားခြင်းသူတပါးကြီးအကျိုးကိုလိုလားခြင်းအဲ့ဒီစကားကိုပါဠိလိုမေတ္တာလို့ခေါ်တယ်မှတ်ထားပါမေတ္တာမေတ္တာဆိုတဲ့စကားဒီပါဠိစကားသူ့ရဲ့အနေနဲ့ပြောပါလေသူတပါးရဲ့အကျိုးကိုလိုလားအဲ့တော့ဘာကိုလိုလားတာလဲအကျိုးကိုလိုလားတာသူဘာအကျိုးကိုလိုလားတာလဲသူခံစားရမယ်ဘေးဒုက္ခဆင်းရဲတာဘာလဲလွတ်မြောက်ဖို့အတွက်အကျိုးမလိုလားဘူးလိုလားတဲ့အတွက်ကျွန်တော်တို့ဘယ်မှာပေါ်လဲယောမ58မှာငါတို့အပြည့်ရှိစဉ်ပင်ခရစ်တော်ဒီငါတို့အတွက်ကြောင့်အသင်ခံတော်မူသည်ဖြစ်၍ဖျားခင်ငါတို့အဘယ်ပြတော့ချစ်တော်မူသည်ကိုထင်ရှားစွာပြတော်မူသည်မြစ်တာတရားအဖြစ်ကျွန်တော်တို့ကိုဒုက္ခကနေလွတ်အောင်လွတ်ဆောင်ပေးတော့ဘာလို့ခေါ်လဲကယ်တယ်လို့ခေါ်တယ်ကယ်တယ်ဆိုတာဘယ်ကနေလွတ်ဖို့လဲဒုက္ခကနေလွတ်ဖို့ဒါဆိုလို့ရှိရင်ကိုယ်ဆောင်ပေးတတ်သောသဘောကယ်တယ်ပေးတတ်သောသဘောဒီဘယ်ကလွတ်တာလဲဘယ်ကနေလွတ်တာလဲဒါဆိုရင်တရားဆိုတာဘယ်ကနေလွတ်တာလဲဒုက္ခကနေလွတ်တာသူဟာစီးကနေထားလားလွတ်ပါလို့ပြောလားမလောက်ပါနဲ့လို့ပြောတာလိုက်ဆောင်ရမယ်ဥပဒေတွေရောရှိလားမရှိဘူးသူ့မှာရှိတာကတရားပါလေဒုက္ခကလွတ်မြောက်စေတဲ့သဘောတွေ့လားအဲ့ဒီလွတ်မြောက်စေတဲ့ဒုက္ခဒီအမှန်ကလွတ်မြောက်တာဘာဖြစ်လို့အမှန်ကလွတ်မြောက်တာလဲဆိုလွတ်မြောက်ဖို့အတွက်လုံဆောင်ပေးတော့ကိုတော်ဒီလောကမှာပွင့်တယ်ဒါကြောင့်အမှန်အဲ့အမှန်ဆိုတဲ့စကားကိုပါဠိလိုတမာလို့ခေါ်တယ်ပြောဘာလို့ခေါ်လဲတမာတမာရဲ့အနေအထားကပါလဲအမှန်အင်္ဂလိပ်လိုဆိုရင် RIGHT အမှန်မယ်ဘယ်လိုစစ်စစ်ဘယ်နေရာမှာစစ်စစ်ဘယ်နေရာမှာစစ်စစ်ဘယ်ကဘာမှာပဲစစ်စစ်ဘယ်စက်ချောင်းလာမှာပဲစစ်စစ်ကြောင်းလဲဖောက်ပြန်ခြင်းမရှိတဲ့မှန်ကန်နေတဲ့တရားအဲ့အမှန်ပါဠိလိုဘယ်လိုခေါ်လဲဘာလို့ခေါ်လဲဒါကြောင့်ဒုက္ခကလွတ်တာဟာခန္ဓာတာလွတ်တာဟုတ်ပဲမှန်ကန်စွာလွတ်မြောက်တာဘယ်လိုလဲမှန်ကန်နဲ့တကယ်လွတ်မြောက်သွားတဲ့အတွက်ဘာတရားလဲတမာတရားဘာတရားလဲဒါဆိုရင်တမာတရားဆိုတာဘယ်ကလွတ်စီတာလဲဒုက္ခကလွတ်စီတာဒါကြောင့်သင်တို့ဒီတမာတရားကိုသိကြသဖြင့်ထိုတရားဒီသင်တို့ကိုလွတ်လိုက်ပြီဘယ်ကလွတ်ပါလဲဒုက္ခလွတ်မဟုတ်ဘူးအဲ့ဒါဆိုရင်တမာတရားဒီဒုက္ခကနေလွတ်မြောက်စီတယ်ဆိုတာပေါ်လားမပေါ်ဘူးလားပေါ်ရင်ကျွန်တော်တို့ယောဟန်14:6မှာယေရှုကဘာပြောလဲယေရှုကငါသည်ရဲ့ဘာဖြစ်တယ်လဲလမ်းကြီးဖြစ်တယ်နောက်တစ်ခုဘာပြောလဲတမာတရားလည်းဖြစ်တယ်နောက်တစ်ခုကဘာပြောလဲအသက်လည်းဖြစ်ဒါဆိုယေရှုကဘာဖြစ်နေတဲ့လဲတမာတရားဖြစ်ဒါဆိုရင်တမာတရားဘာလို့ဖြစ်နေလဲယေရှုဒါဆိုယေရှုကကျွန်တော်တို့ဘာဖြစ်စေတာလဲဒါကြောင့်ယေရှုဟောခဲ့တဲ့တရားတွေကိုသဘောပေါက်တယ်ဆိုရင်ကျွန်တော်တို့ဘယ်ကလွတ်တာလဲဘယ်ကလွတ်တာလဲဒါဆိုလို့ရှိရင်ကျွန်တော်တို့ကဘာသာတရားဆိုတဲ့စကားမှာဘာသာဒီစီကံဥပဒေတည်းလိုက်လျှောက်ပြီးလူတယောက်ကိုလူမောင်လူပေါင်းဝင်ခြင်းမှာလူတော်လူတော်ဖြစ်အောင်ဘောင်ချစီကံထားပြီးသူ့ကိုကြီးသွားခြင်းကျက်စီတာတုံ့ပြန်ဆုံးမမှုဖြစ်တယ်တရားကြတော့ဘာဖြစ်စီတာလဲဒုက္ခကလွတ်မြောက်စေတာတူတလားတူတလားမတူတဲ့အခါမှာကျွန်တော်တို့ကဘယ်ဘက်မှာအခုရှိနေတာလဲဆိုလို့ရှိရင်ဘာသာရဲ့စီကဥပဒေတာမှာလိုက်လျှောက်နေတာမဟုတ်ပဲဒုက္ခကလွတ်မြောက်မှုအပေါ်မှာယနေ့ကျွန်တော်တို့ရှင်းနေတာဖြစ်တယ်အာမင်အာမင်အာမင်ဒါကြောင့်ယေရှုကိုယုံတယ်ဘယ်သူကိုယုံတာလဲယေရှုကိုယုံယုံတယ်ဆိုတာကဘုရားပြောပြီးသားပါလေအမှန်အဖြစ်မှယူတာဘာလဲကဲတော့ဒီမှာယုံရဆိုတာအမှန်အဖြစ်မှယူခြင်းပြောပြောအမှန်အဖြစ်မှယူခြင်းအတူများအကြောင်းကြတော့ပြောတဲ့အခါဗဇတ်ပေါက်က17:53နဲ့ယုံပြီးပြောသလိုပဲဖယားတရားအကြောင်းပြောတော့မယ်ဆိုရင်ဗဇတ်ကလေးဖြတ်နေတယ်ပြောယုံရဆိုတာဘာလဲဒီမှာဘာတွေ့လဲအဲ့တော့ယေရှုကိုယုံတယ်ဆိုတာယေရှုရဲ့လုံဆောင်ချက်တွေအားလုံးကိုအမှန်တရားဖြစ်ကျွန်တော်တို့မြင်တွေ့ဖို့လိုတယ်အဲ့ဒီယေရှုရဲ့လုံဆောင်မှုအမှန်တရားတွေအားလုံးကိုဘာမှပေါ်ပြထားလဲတမာတရားမှာပေါ်ပြထားဘူးလားအဲ့တမာတရားမှာပေါ်ပြထားတဲ့အတွက်ယောဟန်ဆက်ကောဆက်ဖို့ပါ
พญาทิขิยนุกบัตรมาจิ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 เรามากูนุกบัตรสุดามุขะเนี่ยปาระเนี่ยปาระมุขะสุดาปะสะปาระสุดาสกามุขะปาระมุขะปะนุกบัตรสุบิสกาสิงเนี่ยเจ้าเลยล่ะจนรู้บมาสกาติชาจิติมาติโกบะติโกตะโกตะโกยังโกยะนี่จรเรายังโกโหลขอนี่ในสกะลงเนี่ยมูยินสกะติติโกบะดิติโกตื้อพูล่ะตื้อพูล่ะมะมาล่ะเออไอ้ล่ะแล้วไปดิตะโกไม่ตื้อพูล่ะแต่ใบแม้จรเรายะนี่บลูขอเลยยังโกสกาสิงเนี่ยตองแล้วแล้วทุกข์อ่ะมีเรยามีเยมีเยငရဲဆိုပြီးစကားစင်ငယ်ပြောနေတာဒီနေ့ကျွန်တော်တို့ငရဲကြတယ်ငရဲကြတယ်ဆိုတော့ငရဲမူရင်းစကားဒီပြည့်ရရစကားတစ်လုံးပြောမယ်ဆိုရင်မူရင်းစကားလုံးပြည့်ရစင်ငယ်ပြောနေလားမပြည့်ရအ ਨੇ တိတ်ပဲပြည့်ရအဲ့ဒါသဘောပေါက်မှာကျွန်တော်တို့ယုံကြည်ခြင်းကကျွန်တော်တို့ကိုအကျိုးပေးမှာပေါ့အာမင်အာမင်ကျွန်တော်တို့ကအသက်ရှင်သောဘုရားတဆူဒီသောဘုရားဒါကိုကိုးကွယ်နေတဲ့လူတွေမဟုတ်ဘူးဒုက္ခကလွတ်မြောက်စေသောကယ်ပြင်ရှင်ကျွန်တော်တို့ယုံကြည်နေတာဖြစ်တယ်။အာမင်။လူတယောက်ဖြစ်လို့ဘာသာဝင်တယောက်အနေနဲ့အသက်ရှင်သောဖေယားတဆူဒီသောဖေယားအဲ့တော့ကိုးကွယ်နေတဲ့လူဆိုတဲ့စကားလုံးထဲပုံမြင့်တာကျွန်တော်တို့ဒုက္ခကလွတ်မြောက်စေသောဖေယားကိုကိုးကွယ်တာ။အာမင်။ तू အသက်ရှင်တယ်မန္တာဘော तू အသက်ရှင်တယ်ယေရှုနဲ့ရှင်မလား ရှင်တယ်တဆူဒီသောဖေယားမမှန်ဘူးလားကျွန်တော်တို့ဘာမှလုပ်မပိတ်ဘာကြိုးထူးမလဲဘာကြိုးထူးမလဲလို့အေးကျွန်တော်တို့ယနေ့အကြိုးထူးသွားတာသူ့အပြင်ကျွန်တော်ဘယ်ကလွတ်လို့လဲဒုက္ခကနေလွတ်မြောက်စေတော့ဖယားလူကမြစ်ဆက်တဲ့တခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်သည်ဒီလိုဖို့လို့ကဘာမှမကြည့်ဖို့ခံတော့ဘူးယနေ့ခရစ်တော်လောကမှာပို့တယ်ဆိုတာကျွန်တော်တို့ဘာလို့ဖို့လဲဒါကြောင့်ယေရှုကိုယုံတယ်ဆိုတာဘာလို့လဲဒုက္ခကနေလွတ်ယခုဘဝမှာလည်းကျွန်တော်တို့လွတ်မြောက်သလိုနောက်ဘဝမှာလည်းလွတ်မြောက်နောက်ဘဝဘယ်ကလွတ်မြောက်တာလဲငရဲဆိုတဲ့နေရာကလွတ်မြောက်သလိုဒီဘဝမှာလည်းပဲတွေးကြုံရမယ်ဒုက္ခစင်းရဲ့အပေါ်မှာလွတ်မြောက်ဖို့အတွက်ခရစ်တော်တန်တယ်အာမင်အာမင်အဲ့ဒီအပေါ်မှာစိတ်ဒုက္ခတို့ချပြီးပုံအပ်ထားတဲ့ဘဝကိုယုံကြည်သူလို့ခေါ်တယ်အာမင်အာမင်အခုတော့တဝက်တစ်ပြည့်ဖြစ်နေတာတည်ပြီးတော့တမလို့ငရဲမကြဖို့တော့ယုံတယ်တဝက်ငရဲကြပါကြောက်လို့ဆွရုံလားဒီဘက်နဲ့ဆိုင်ကြတော့ကျန်တာပါလားအမနာလို့အဲ့တော့ကျန်းစာထဲမှာကိုတော့ရဲ့လှုပ်ဆောင်ထားတဲ့လှုပ်ဆောင်အမှန်တရားတွေကိုယောဟန်ဆက်ကိုဆက်ခေါ်ပါနှုတ်ကပတ်တော်ဒီဘာဖြစ်တဲ့လဲအမှန်တရားဖြစ်တယ်လို့ယောဟန်ဆက်ကိုဆက်ခေါ်မှာမပြောဘူးလားယောဟန်ဆက်ကိုဆက်ခေါ်မှာနှုတ်ကပတ်တော်ဒီဘာတရားဖြစ်တယ်သမားတရားဖြစ်ဒါကြောင့်ဖခင်ရဲ့စကားတွေကိုကျမ်းစာမှာရေးထားတဲ့အတွက်ယေရှုရဲ့အကြောင်းကြီးအားလုံးသမားကျမ်းစာမှာပါလာမှာပါဘူးလားအဲ့ဒါကိုကျွန်တော်တို့ကအမှန်အတိုင်းသိမြင်လာတဲ့အခါမှာကျွန်တော်တို့စိတ်နှလုံးရှင်းရင်းစွာပဲကိုတော့ကိုမြင်တွေ့လာလိမ့်မယ်ယနေ့ရည်စားတွေအချိန်ပေးတယ်ခေါင်းဆောင်ဖို့အချိန်ပေးတယ်ကြီးတိုးဖို့အချိန်ပေးတယ်မိဖို့တိုက်ဖို့အချိန်ပေးတယ်မျက်နှာမှာအလှပြဖို့အချိန်ပေးတယ်ကိုတော်နဲ့ကျွန်တော်တို့နှစ်ယောက်ယဉ်ကြီးကျော်ဖို့အချိန်ပေးသလားမပေးဘူးကိုတော့နဲ့မကြောက်ဘူးကိုတော့ကိုတော့ကိုယ်ပဲတတိယညနေတည့်ရပါတယ်ဖျားเจ้าတော့လာကျွန်တော်ရည်စားတဲ့အချိန်မပေးဘူးလားပေးတယ်အလုံးတွေကအချိန်မပေးဘူးလားပေးတယ်နောက်တခုရင်တန်ရှင်းရဲ့အတွက်ကိုယ်စပင်းကိုခေါင်းဆော်နေတာတော့မိန်းကလေးတွေစပင်းရှိကိုတော့ကြာပါသေးတယ်ခေါင်းဆော်လာပြီးလို့ရှင်ပြော့စီခဲ့ပြီးပြီးတော့ခေါင်းပြန်ထုတ်လာတာတမျိုးအဲအဲ့ဒီကြောစင်းမှာပြတ်ပြီးပြန်ပြီးချောရတာတမျိုးပြီးချောင်းတော့ရတာတမျိုးပြီးချောင်းရတာတမျိုးကောက်ရတာတမျိုးလျားရတာတမျိုးဒီအမွေကြတော့အချိန်ပေးပြီးလို့တမချမ်းစာကြတော့အချိန်ပေးပြီးဖတ်တယ်တမျက်နာဖိုက်တနည်းခံဘယ်တော့ကြားလဲအဲ့ဘာတိဘာတိဘာမှမတိဘာမှမတိပဲနဲ့ကိုတော့ကျွန်တော်ယုံတယ်လို့ပြောတာအနှစ်သာရရှိရဲ့ရှိသလားအဲအမြတ်သားမရှိပဲနဲ့ခရိယာဖြစ်လို့ခရိယာဘာသာဝင်ရောက်နေတဲ့ကိုယ်ဝင်နေခြင်းဟာအမြတ်သားကျင်းမဲ့ဒါကြောင့်ကျွန်တော်တို့မနေကြကြရ
ယေရှုရဲ့အကျင့်တွေဆိုတာယုံထားရင်ကျွန်တော်တို့ဘဝမှာအခုတွေ့ကြုံနေတဲ့ဒုက္ခကလည်းကဲကျင်းနိုင်စွမ်းတတ်ပြီးခရစ်တော်မှာပြည့်ရှိတယ်အာမင်အဲ့ဒါကိုသဘောမပေါက်ပဲနောင်ဘဝတွေကတော့ဆွတ်ယုံတာကိုယုံတယ်အဲ့ဒီယုံဘာလို့ယုံကြည်လို့ယုံတယ်ဘာလို့ယုံတယ်ယုံကြည်လို့ယုံတာဘာဖြစ်လဲတည်တည်မတည်တည်ယုံနေအဲ့ဒီယုံဆွတ်ယုံဘုရားဘုရားသူများလည်းပေါ်ပြီးတင်းဆွတ်ယုံတင်းမင်
七开呢七路不要了，七在的啊几呢？七在的那种啊细的来看，我七呢大路不要七了。白说，这老五七了来看看没有？都以后熬白说就在那里苦的心。你说白耶稣啊嘞，那我用马路都多了，专门么？都我用的太给哎呀的大路都起码那一路不要多他那个啊，专门玩的土地啊，对，一口把玩到玩的多，那偏阿多不玩对，怕后面多干嘛？没事了，那不玩对，耶稣爷爷给他比的对，对你讲的那个叫阿门。第一对生产不行了，一口不玩嘛嘞呗，一般人家现在老年都是在讲不玩对，那少了嘛，孤老大无人看。阿门。给你生产的都是在都好，一口啊，但现在的对来听，怕多干嘛不行，怕所以生产不行。你也看到给的那些培养，这种路比较我的都怕的，不如给的那些什么美的，阿门。阿古罗这么多，古图古古罗古古罗巴蒂，对吗？啊，这那个那也还古罗蒂。这种路得给古罗巴蒂的，得给蒂的呐，这种没那么便宜，我下面讲，我们要把问题问清。这种能力低的，那个没低的，这种都低的，他跑的也没低的，他跑的也没低的，那个安尼打了我低的了，安尼打了我低的，一路让我们来，阿妹，啊，现在嘛，这种期末呢，不是嘛，你有木是啷些？姑娘先说，姑老讲嘛，先说，没人教，没人教，阿姑了么？我晓得你就当兵，你这。啊！不是讲你做到底的钱，这个都不是怕里边出来的，所以庄稼亩里边，米庄亩里边出来。俺们那个耶稣国专门有那多，亲们专门出来。啊，城南的亲们的毛边的，俺们里家那个拿皮的，我们就高原那个拿皮的，我们边俺们。俺们里家那个羊嘛，那个鸡叫啥？阿门！你讲你那个嘛要高一点，要过一级的。阿门！阿门！你讲你那叫做嘛嘞？高一点，要自己阿别再留开。阿门！你讲那个哪片没？阿门！你讲那个要过高了不高嘛？阿门！阿门！培养那个罗大片过一级的，阿得啥东西？因为过一级的，古早早么弄呢？完了，古早早么弄呢？不都快都开药，不快都开药，用呢用呢，说不定收便宜么呢？完了，什么皮呢？那个肉呢？肉肉呢？叫做美美，皮不啦？哎呀，把皮拿来，那没肉啊，那没肉啊，这那没肉，我说这那老白活活活的，我美美这个事情，你说你哪里强？哎，你最强的，在那前面了，这那估计里面没肉没水。看吧，我都是带那出去，什么地方哪哪哪没没嘛？过不地嘞，也都叫我们标价来。今天把地路一问地里边，我好难讲了，谢谢你哥们，谢谢你们，过过来没地路，过过来看到呢，还专门这么细微的。耶稣过，用他了，每一个人过来用他明白，过了也还交互应用，啊，对家家。今年中文我们写的卡，这种怎么样？我们中文。那如果过了呢？这种今年中文我们写的卡，这种如果中对了呢，都看别的了。过了很多偏心的话来说，这种没进未来的阿康嘛，这种谁唱我们写的？你不话得到嘛？过了哈，这种也中对了呢，新年都看我们偏心被奶牛所逼，谁多干要点的时候，这一年也很多过了不给。古老古，切得拢蛮偏，没有那个古老有阿门。嗯，
如果古老都不都排没久了，记得排下了，后边古老就都排下了。那所以呢，所以呢，都落败。今天耶稣我的给永远的话，荣耀全无看啥呀？哈利路亚！耶稣叫那荣耀前来。啊，要卖的，要卖的，啊，要开啊！耶稣叫哪把嘞？荣耀前的前老师的天嘛，荣耀里头了。啊，别忙了，耶稣叫那荣耀前，耶稣叫那荣耀前啊！别忙了，荣耀里头荣耀的，天天嘛荣耀的了。那说啥了？我不能。那说啥了？我安排表了，安排表你了，没必要没我，啊，对了嘛，没必要，不要没了。过吃的多，过打摩擦的多，过面多的多，这个哪场嘛哪场嘛，没来得。看到这个哪场嘛哪场嘛，哪场嘛，哪场嘛，看到这个的给哪场嘛，我哪场我说就弄哪场嘛，就弄没不弄。哎，那所以你来看到也是看哪场的时候看到，没得嘛古鲁格就嘛表给那个照相，本身没有戏的。我能游戏的，对呀。耶稣都不撒卡的，表给的撒卡，都过来表给的撒卡，啊，叫我呀，把你游戏的。哪种来说？哪种地方？游戏的，哪有这边这么刁难的？把屁股的。但是你过了我。在卡里把不住电脑给我来一下，谁能杀我？
다정 내가 소다 내가 룰다래 도카가 룰 아니 도카가 룰다 디 저너로 에가 아마 룰명 정 아마 소다 바래 바디로 다정 바디야래 타마디야 내가 룰명 세래 다정 타마자사네 마 테노 디 타마디야 고 티자다 피 토디야 디 테노 고 룰레 အဲ့တော့တမန်တရားဘာလို့ပြန်ဖြစ်လဲဆိုလို့ရှိရင်ယေရှုကဘာလို့လဲဒါဒီလမ်းကြီးတမန်တရားလည်းဖြစ်တယ်လက်လက်ဖြစ်တယ်ဆိုတော့တမန်တရားဒီဒုက္ခကလွတ်စေတမန်တရားဘာလို့ဖြစ်လဲယေရှုကကျွန်တော်တို့ဘာဖြစ်စေလဲဒါဆိုယေရှုကိုကိုးွယ်ခြင်းခရိယာဘုရားကိုကိုးွယ်တာလားဒုက္ခလွတ်မြောက်ဖို့လားဒါကြောင့်ခရိယာဘုရားဆိုတာမရှိဘူးရောမဘုရားဆိုတာမရှိဘူးလီစုဘုရားဆိုတာမရှိဘူးချင်းဘုရားဆိုတာမရှိ
ောက်ဖို့ပဲလို့အနောက်တိုင်းဖျောက်ဖို့ပဲလို့ကျွန်တော်တို့ဒုက္ခကလွတ်မြောက်စေသောဘုရားကိုဥပွဲတာအာမင်အာမင်ကိုနဲ့ဘုရားနဲ့ပဲဆိုင်တယ်အာမင်ဆရာမတို့ပါဘာမှမပြောရတယ်ထိုးတယ်ဆက်ဆွဲလိုက်ရမလားအာရမတော်မျိုးဆက်ဆွဲကျွန်တော်ပြောပြတာနားရှိရလားခံဆောင်မင်းမနေနဲ့တော့ကျွန်တော်ပြောတာသဘောပေါက်တယ်တော့မသိမသိဘူးလို့လိုက်ပါကျွန်တော်တို့ကယ်တင်ခြင်းနဲ့ပတ်သက်လို့လမ်းမလွဲစေနဲ့နံပါတ်1ဆုတောင်းတယ်ဆုတောင်းမှတောင်းရတယ်ခလုံးထောက်အလုပ်ပေးပါအလုပ်ပေးပါအလုပ်ပေးကျွန်မသူတို့ကြရအလုပ်ရရုံးပဲမယုံကြည်သူတွေကဆုတောင်းအလုပ်ရပါလားယုံတော့ပါပြီဘုရားသားကြားလို့နှစ်ချက်ခံကယ်တင်ခြင်းရဘာဖြစ်လို့ဆုတောင်းတာအဖြေရလို့ကိုတော်လာကြတယ်အသက်ရှင်တယ်အဲ့ဒီပုံမှာယုံကယ်တင်ခြင်းရခြေောက်ကတိုးနေတာတိုးနေတာငွေကလေးကအဲ့ယေရှုနာမနဲ့ရှင်ပူရှင်နဲ့လားဟာအောင်ရှာနမိတ်ခါရုံနေပါကယ်တင်ရမယ့်မွေးကလေးရသူရနေရောတာသေတော့ပဲပို့လိုက်ထိုးလိုက်ယေရှုနာမနဲ့အာကောင်းသွားပြီဟိုးကယ်တင်ရနေမစားကယ်တင်ခြင်းဒီယေရှုတက်ကောဆက်မှာတော့ပါငါတို့အပြစ်ကြောင့်လဝါကားနိုင်မှာအသေးခံမြုံနေရေခါရေသုံးရမြောက်ပေါ်လေးမှာရှင်ပြန်ထားရတာကိုယုံမရ။ကျမ်းစာထဲမှာရှင်းရှင်းလေးပြောတာယေရှုရှင်ပြန်ထားမြောက်ခြင်းမရှိရင်ငါတို့ယုံကြည်ခြင်း၌အကျိုးမရှိဟောပြောခြင်း၌လည်းယနေ့ယေရှုရှင်ပြန်ထားမြောက်ကြောင်းငါတို့ဟောပြောရသည်ဖြစ်၏။ယနေ့ကျွန်တော်တို့ငရဲကလွတ်မြောက်ကြောင်းတတ်တဲ့ယေရှုရှင်ပြန်ထားမြောက်လို့ပဲအာမင်။အဲ့တော့ကိုယုံမှကယ်တင်ခြင်းဆိုတာစိတ်ချတာစကစ်တောင်ယုံရင်လည်းကယ်တင်ခြင်းမရအောင်စကစ်တည်းလားစကစ်ဆိုဆော်လေးဥတော်ဆော်လေးခရယာမာလေးခရယာမာလေးကိုချပြီးတော့ကိုယ်ရှင်းချမအောင်လို့ချင်နေချင်ခံရပါမယ်သူနာမည်ကမတ်ပူမတ်ပူကိုချင်ပြီးခရယာမတ်ပူခရယာဒီချင်ခံရကိုတော့ယုံလို့ခံတာပေါ့မတ်ပူလို့ချင်လို့ခံတာအဲ့တော့သူနာသူ့ရဲ့ခရယာမာလေးတည်းလားမတ်ပူခရယာလို့ပြောတယ်ဟုတ်တယ်သူမတ်ပူလို့ချင်လို့နေချင်ခံတာတကယ်ယုံလို့ခန္ဓာမဟုတ်ဘူးအဲ့ဒါမပုခရိယလို့ခေါ်တယ်။ဒါကိုခေါ်တူတယ်မပုခရိယ။မိမလူချင်းတို့ယောက်ျားလူချင်းတို့ဒီကိစ္စနဲ့ဒီကိစ္စနဲ့ဒီချင်းကကဲဒီနေရပါလေ။အဲဒီကိစ္စတော့ပို့လာပါလေ။အဲဒီကိစ္စနဲ့ကဲဒီနေရပါ။အာမင်။နာမည်ဆိုပြီးဆက်ဆွဲတယ်ခဏနားအောင်ပါ17နာရီရစတယ်17နာရီအခု17နာရီဆက်နေဆိုတော့15မိနစ်နားမယ်
15မိနစ်လို့ပြောတာနော်15မိနစ်လို့မပြောဘူးနော်15အဲ့ဒါနည်းနည်းအတန်အနေထားမှာပြန်သွားနေအောင်မယ်အဲ့တော့နည်းနည်းထုတ်ဆရာရှိထုတ်လုတ်ဆရာရှိလုတ်နော်ထုတ်လို့ရေးအချိန်ဖြစ်ပါလေအဲ့လိုအခုဆရာမဆင်းလဲထုတ်လို့ရေးအချိန်ဖြစ်ပါလေ15မိနစ်အချိန်ပေးထားပါလေ15မိနစ်ပြီးရင်ပြန်လာခဲ့ပါနော်ဘာပဲဖြစ်မတော်နဲ့နော်ဘယ်မှာပြောင်းဖြစ်မနေတဲ့လူပါ